အားလုံးပဲမင်္ဂလာပါမာဒီဇိုင်း channel ကလေးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာ graphic design အမျိုးအစားတွေအများကြီးတွေကမှရှင်းမျိုးအကြောင်းကို knowledge sharing အနေနဲ့ပြောပြပေးပါမယ်အရင်ဆုံး graphic design ရှင်းမျိုးကိုမပြောခင်မှာ graphic design ဆိုတာဘာလဲဆိုတာအရင်ဆုံးကျွန်တော်ရှင်းပြချင်ပါတယ် graphic design ဆိုတာကကျွန်တော်တို့တတိယအချက်လက်တွေကိုဖော်ပြချင်တဲ့အကြောင်းအရာတွေကိုစာစီစာရိုက်မျိုးစုံပုံသဏ္ဍာန်မျိုးစုံတွေအရောင်တွေနဲ့ line တွေ shape တွေစာရည်တို့ကိုဒီကျွန်တော်တို့ရဲ့graphic design အမြင်တွေဘာတွေကိုပေါင်းဆက်ပြီးတော့ဖော်ပြတဲ့အရာကိုခေါ်ဆိုတာဖြစ်ပါတယ်ကျွန်တော်တို့ဟိုရင်ကလေးကနေပညာတွေခင်မဆက်ခင်အချိန်မှာကျွန်တော်တို့ရဲ့ design တစ်ခုကိုဖန်တီးဖို့အတွက်မှာ canvas တွေပေါ်မှာရေးဆွဲရတာတွေစာကူပေါ်မှာရေးဆွဲရတာတွေ poster ပေါ်မှာရေးပြီးဖော်ပြခဲ့ရတာတွေလုပ်ခဲ့ရပေမဲ့ဒီအချိန်မှာတော့ Adobe တို့လို software တွေရှိလာခဲ့ကြပါတယ်အဲ့လိုအဆင့်ဆင့်ပြောင်းလဲပြီးတော့ကျွန်တော်တို့ graphic design အမျိုးအစားခင်တဲ့အညီတစ်ခုပြီးတစ်ခုပေါ်ပေါက်လာခြင်းဖြစ်တယ်အခုပြောပြရမယ့် design ရှစ်မျိုးတွေကမှဒီ graphic design အမျိုးအစားရှစ်မျိုးတွေကမှပေါ့နော်ကိုကပဲ graphic designer လဲအခုလက်ရှိလုပ်နေတဲ့အလုပ်မှာကောဘလို့ graphic design တွေကကိုလိုအပ်နေသေးလဲနောက်တော့ကိုဘလို့မျိုး graphic design တွေကိုထပ်လေးတာတည်ရမလဲဆိုတာဒီဗီဒီယိုလေးကိုကြည့်ပြီးတော့နားလေသဘောပေါက်သွားလိမ့်မယ်လို့ညွှန်နေပါတယ်ကျွန်တော်အခုပြောပြမယ့်အထက်မှာအမှားတွေရှိခဲ့ရင်လည်းထောက်ပြပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့တွေဗီဒီယိုကိုစလိုက်ကြရအောင်Visual Identity Graphic Design Visual Identity Graphic Design ဆိုတာက logo design brand color ဒီ typography တွေဖော်ပြဖို့အတွက်အသုံးပြုတဲ့အရာလို့အလွယ်မှတ်ထားနိုင်တယ် Visual Identity Graphic Design ကို graphic designer တွေက brand တစ်ခုမှာရှိတဲ့ logo တွေ typography color palette ပြီးတော့သူ့ရဲ့ဓာတ်ပုံနဲ့စတဲ့အရာတွေကိုအခြေခံပြီးတော့ကျွန်တော်တို့နာကတ်တွေစာရေး create ပစ္စည်းနောက်တော့ company t-shirt brand guidelineစတဲ့နေရာတွေနဲ့ mobile application ပုံစံတွေ website တွေမှာပါဖော်ပြကြတဲ့ design အမျိုးအစားပုံစံကို visual identity graphic design လို့ခေါ်တယ်နံပါတ်1 marketing ရဲ့ advertising graphic design လူတော်များက graphic design လို့ပြောလိုက်တာနဲ့ marketing လုပ်တဲ့ company poster တွေကြော်ညာအတွက်ဖန်တီးထားတဲ့ဒီ design တွေကိုအရင်ပြည့်မြင်ပြီးကြပါmarketing လို့ခေါ်တဲ့ဈေးကွက်စာဖွေရေးနဲ့ advertising လို့ခေါ်တဲ့ကြော်ညာခြင်းဒီနှစ်ခုလုံးက graphic design ကလည်းမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်သူတို့တွေကလည်းဘယ်လောက်ကန်ရဲ့အောင်မြင်မှုမဆိုမှာအရေးကြီးတဲ့အခန်းကဏ္ဍကတွေပါဝင်တယ်အရင်ဆုံး marketing graphic design ကိုရှင်းပြပါမယ် marketing ရဲ့ graphic design ကကုမ္ပဏီတွေရဲ့ထုတ်ကုန်တွေဒါမှမဟုတ်ဝန်ဆောင်မှုတွေကိုအရေးအသွေးမြင့်တင်ရမှာအထောက်အကူဖြစ်စေတဲ့ design တွေကိုဖန်တီးရတဲ့လုပ်ငန်းတစ်ခုဖြစ်တယ် marketing design မှာ product marketing တွေပေါင်ချာတွေ website design တွေပါရင်လည်းပါနိုင်တယ် marketing graphic design လုပ်ရတဲ့အဓိကရည်ရွယ်ချက်က brand တစ်ခုကိုကျွန်တော်တည်ဆောက်မယ် customer များနဲ့တည်ဆောက်ထားတဲ့ဒီ brand တွေကြားမှာရင်းနှီးမှုတွေကိုထူထောင်မှုဖြစ်တယ် marketing graphic design တစ်ခုကိုဖန်တီးလို့မယ်ဆိုရင်အောင်ဆုံးကိုဖန်တီးမဲ့ brand အကြောင်းကိုကောင်းနားလည်ဖို့လိုတယ်ပြီးတော့ design အမြင်ရှိရမယ်ပြီးတော့design ကလည်း customer အပေါ်မှာဆွဲဆောင်မှုရှိပြီးတော့ကို customer ကိုပေးချင်တဲ့ message မှာတိတိရောက်ပေးတဲ့ design တစ်ခုလုပ်သင့်ပါတယ်ပြီးရင်နောက်တစ်ခုဖြစ်တဲ့ advertising graphic design အကြောင်းကိုကျွန်တော်ဆက်ပြောပါမယ် advertising graphic design ကိုပုံမှန်အများဆုံးတွေ့နိုင်တယ်ဆိုရင်ဒီ billboard တွေ print ads ပြီးတော့ online banner စတဲ့နေရာမှာတွေ့နိုင်တယ် advertising graphic design ဖန်တီးရခြင်းအဓိကရည်ရွယ်ချက်ကသူတို့ရဲ့ company စီးနေဝန်ဆောင်မှုတွေကို customer တွေစီကို promote လုပ်ဖို့ပါနံပါတ်3 user interface graphic design UI UX စကားလုံးတွေကိုတော်တော်များများကရင်းနှီးပြီးသားဖြစ်မှာပါအဲ့ဒီကမှ UI လို့ခေါ်တဲ့ user interface graphic design အကြောင်းကိုအခုပြောမယ် user interface ဆိုတာကျွန်တော်မြင်အောင်ပြောပြရရင်ဒီကျွန်တော်တို့ application တစ်ခုကိုအသုံးပြုနေတယ်ကျွန်တော်တို့ကအဲ့ဒီ application ဆက်စသုံးမဲ့ဆိုရင် login ဝင်ရတယ်အဲ့ဒီ login ဝင်ရတဲ့အခါမှာပေါ်လာတဲ့ split screen တစ်ခုရှိမယ်ပြီးတော့အဲ့ဒီ split screen ပြီးတော့ application ရဲ့အထဲရောက်တာနဲ့အထဲမှာ feature တွေရှိတာပေါ့နော်အဲ့ဒီ feature မှာကျွန်တော်တို့ဒီဟာကိုသုံးမဲ့ဆိုရင်ဒီတစ်ခုကိုပြပြီးတယ်အဲ့လိုမျိုးပုံစံတွေနဲ့နောက်တော့ဒီ application ကိုကျွန်တော်တို့သုံးသွားပြီးအဲ့ဒီ application သုံးသွားတဲ့အခါကျရင်ပြန်ထွက်လိုက်တဲ့အခါကျရင်ဖြစ်လာတဲ့ပုံစံတွေအဲ့ဒါတွေကိုကျွန်တော်တို့ user interface လို့ခေါ်တဲ့ UI design လို့ခေါ်တဲ့ဒီ UI design တွေကိုဆွဲတဲ့ designer ကတော့ UI designer ပေါ့ UI graphic design ကိုဒီပို့ပြီးတော့ကောင်းအောင်ပြောရမယ်ဆိုရင်တော့ဒီအသုံးပြုရလွယ်ကူဖို့အတွက်နဲ့အသုံးပြုရလွယ်ကူရဲ့အတွေ့အကြုံတွေကိုပေးနိုင်တဲ့ interface design များကိုရေးဆွဲခြင်းပေါ့ UI designer များက desktop mobile application တွေ website ဒီ game တွေ
အဲ့ဒီနောက်တော့ mobile app တွေစတွေကိုအဓိကဖန်တီးတာပေါ့နော် UI design ကိုတော့အများဆုံးပါတွေ့နိုင်လဲဆိုရင် web page design မှာတွေ့မယ်theme design တွေတွေ့မယ်ပြီးတော့ game interface တွေမှာတွေ့မယ် app design စတဲ့နေရာမှာတွေ့နိုင်ပါတယ်ကိုယ်တွေနဲ့ဖန်တီးရတဲ့ graphic design ဖြစ်တာကြောင့်basic ကဒီ UI graphic design ကိုစိတ်ဝင်စားတယ်ဆိုရင် HTML CSS နောက်တော့ JavaScript အဲ့လို programming ဘာသာစကားကိုတက်ကြံမှုတော့လိုပါလိမ့်မယ်နံပါတ် 4 publication graphic design publication graphic design ကတော့ကျွန်တော်တို့ပတ်ဝန်းကျင်မှာမြင်တွေ့ရတဲ့ရှိတဲ့စာအုပ် magazine ဒီ print material တွေပေါ်မှာရေးဆွဲထားတဲ့ graphic design တွေကိုဆိုလိုတာပါဒီ design အမျိုးအစားကိုတော့layout design typography illustration နဲ့ photo manipulation တွေသုံးပြီးတော့ design ဆွဲလေးရှိကြတယ် publication graphic design ရဲ့အဓိကရည်ရွယ်ချက်ကတော့ print material မှာ design တွေဆွဲတဲ့အခါမှာဖတ်ရှုရလွယ်ရမယ်အနုပညာကလည်းဆက်ရမယ်ပေးချင်တဲ့ message ကိုထိထိရောက်ပေးနိုင်ရမယ် publication graphic designer တွေကအများသောအပြင် freelancer လုပ်တဲ့လူတွေလည်းရှိသလိုပုံနှိပ်တိုင်းမှာ in-house designer အနေနဲ့လုပ်တဲ့လူလည်းရှိတာပေါ့နော် publication graphic designer တယောက်အနေနဲ့ကတော့အဓိက communication layout organization နဲ့ skill ကောင်းဖို့လို့ဆို color management printing digital publishing အပိုင်းတွေကိုလည်းတခြားနားလည်ထားဖို့လိုအပ်ပါလိမ့်မယ်နံပါတ် 5 packaging graphic design packaging graphic design ဆိုတာကကျွန်တော်ဈေးကွက်ထဲမှာသူများတွေအတွက်ပို့ပြီးကောင်းတဲ့ကုန်ပစ္စည်းတစ်ခုဖြစ်လာစေဖို့အတွက်ထုတ်ပို့မှုပုံစံတွေဘူးရဲ့တိဆောက်ပုံတွေပြီးတော့အယောင်တွေပုံစံတန်းတွေပြီးတော့ typography တွေစတဲ့ rule တွေနဲ့ရေးဆွဲရတဲ့ graphic design အမျိုးအစားပါပတ်6 motion graphic design ဒီနေပညာတွေအပြိုင်ဆိုင်ပေါ်လာတဲ့အခါမှာ graphic design လောကမှာလည်း design အသစ်အဆန်းတွေစက်တိုင်းပေါ်ပေါက်လာခဲ့တဲ့ motion graphic design ဆိုတာကလည်းပေါ်လာခဲ့တာပေါ့နော်ဒီထဲမှာ motion graphic design ကိုကာတွန်းကားတွေရုပ်ရှင်တွေဗီဒီယိုထုတ်လုပ်တွေမှာအများဆုံးအသုံးများကြတယ်ဒီပညာတွေတိုးတက်လာတဲ့အများ motion graphic design ကိုနောက်ပိုင်းမှာတွင်တွင်ကျသုံးလာခဲ့ကြတယ်အရင်တုန်းကဆိုရင်လမ်းဘေးကဘေးဘုတ်လိုနေရာမျိုးတွေမှာပုံမှန် graphic design လောက်တာသုံးတယ်နောက်ပိုင်းဘေးဘုတ်လိုနေရာမျိုးတွေမှာ 3D motion design တွေကိုပို့သုံးလာကြတာကိုသိထားမိကြမှာပါ motion graphic design ကို advertisement animation logo ပြီးတော့ trailer presentation promotional video tutorial video website app video game banner GIF စတဲ့နေရာတွေမှာအများဆုံးတွေ့နိုင်ပါတယ်နံပါတ် 9 environmental graphic design environmental graphic design အကြောင်းကိုပြောရမယ်ဆိုရင်ဒီကျွန်တော်တို့နေရာတစ်ခုကိုဘယ်လိုတွေပို့ပြီးဖန်ပြီးစီကိုပို့ပြီးစိတ်ဝင်စားစေဖို့ဒါမှမဟုတ်ရင်လမ်းညွှန်ရဖို့ပို့ပြီးလွယ်ကူစေဖို့အတွက်လူတွေနဲ့ချိတ်ဆက်ပေးရတဲ့ပညာရပ်တစ်ခုပါ environmental graphic design ကတော့တကယ်ကိုကျေပြင်းတဲ့ graphic design ပညာရပ်တစ်ခုဖြစ်ပြီးတော့ဥပမာအနေနဲ့ပြောရမယ်ဆိုရင်လမ်းညွှန် signboard တွေ public transportation ပြီး office bandy ပြီး retail store စတဲ့နေရာတွေမှာမြင်တွေ့ရလေးရှိပါတယ် wayfinding ဆိုတာကလည်း environmental graphic design မှာအရေးပါတဲ့ graphic design အမျိုးအစားဖြစ်ပြီးတော့လူတွေကိုသူတို့ကအခုလက်ရှိဘေးနေရာမှာရောက်နေတာလဲဘေးကိုသွားမှလဲအဲ့ဒီနေရာကိုဖျောက်ဖျောက်တန်းရောက်အောင်လမ်းညွှန်ပေးနိုင်မဲ့လမ်းညွှန် signboard တွေလမ်းမတ်တွေ virtual ဒီလမ်းပြတွေစတဲ့ design ရေးဆွဲပေးရတဲ့ပညာရေးတစ်ခုပါဘာမှအများဆုံးတွေ့နိုင်လဲဆိုရင်ဆေးရုံတက္ကသိုလ်လေဆိပ် museum စတဲ့နေရာတွေမှာဒီ design တွေကိုအများဆုံးတွေ့နိုင်ပါလိမ့်မယ်ပြောမယ်ဆိုတော့ဒီ design ပညာရပ်က graphic design ပိသုကပညာရပ် landscape နဲ့ interior design တွေကိုပေါင်းစပ်ထားတဲ့ပညာရပ်တစ်ခုလို့ဆိုရပါဒီဇိုင်နာတွေကနေပယ်အသီးသီးမှာရှိကြတဲ့ကျွမ်းကျင်သူနဲ့တိုင်ပင်ဆွေးနွေးလုပ်ကိုင်လေးရှိကြတယ်။ဒါအပြင်ဒီဇိုင်နာတွေက graphic design အပြင် agriculture, industrial design တွေကိုယဉ်ကျေးကျွမ်းဘာသာအဆင်ပြေပါပါ။နံပါတ် 8 art and illustration for graphic design art and illustration ဆိုတာကလည်း graphic design အတွက်အရေးကြီးတဲ့အစိတ်အပိုင်းတစ်ခုပါပဲ။အဲဆိုတာကတော့ visual element တွေဖြစ်တဲ့ image တွေ typography သုံးပြီးတော့ user တွေရှိတဲ့အရာတွေအဲ့ဒါတွေကိုအဲ့လိုခေါ်တယ်သူဆွဲစင်းဆိုတာကလည်း app အမျိုးအစားတစ်ခုပဲသူကတော့ကိုပေးချင်တဲ့ message ဒါမှမဟုတ်ရင်ကိုယ်စံကိုထိရေးရောင်းတဲ့ visual ပုံဖော်ချင်တဲ့အခါမျိုးတွေမှာ drawing တွေ painting တွေနဲ့အခြားသူနားလည်လွယ်အောင် message ပေးတဲ့အခါမျိုးမှာအသုံးပြုလေးရှိပါတယ်ဥပမာအနေနဲ့ကတော့ t-shirt design board cover design ပြီးတော့ motion graphic cosmic board ပြီး cousin app စတဲ့နေပေတွေမှာတွေ့နိုင်ပါတယ်ကဲဒါဆိုရင် graphic designer ရှစ်မျိုးအကြောင်းကိုသင်နဲ့နားလည်ပြီးသွားလောက်ပြီလို့ထင်ပါတယ်နောက်ဗီဒီယိုတွေမှာလည်းစိတ်ဝင်စားတာတွေနဲ့အထူးကျွန်တော်ပြင်လာခဲ့မှာဖြစ်လို့အခု channel ကို like and follow မလုပ်ခဲ့ရသေးရင်လုပ်ခဲ့ပေးပါကဲကျွန်တော်တို့ပြန်တွေ့ကြရအောင်